Attachment loss. Attachment is a junction and a beginning. Open solution, similar to another junction. Attachment. The sister that you are to any attachment on an old. It became a migration. It became migration of junction and a beginning. So, attachment loss. General margin, attachment amount, just see it amount, part why you know that general recession fit up. Currently, general margin, inflammation, double coronary. Growth chill are actually. Tension happy there, disease of typical migration chill. Two are clinical attachment loss of COVID. Recession in Oak, Julia, Mania. I made two are together recession to be aware. I don't recession or treatment of the change. Pathologic recession of chill in Oak. Hardy, who treatment of the machine. Pop and I think, etching that doesn't have been in typical migration to Dalu. The different suckers are probably 10 to 90, 0.5 to 2 more when it. Do the Omiyami solution, pocket to buy. Also, in pocket, good treatment, go out of it. Recession treatment, alone in Miara, also, in Pernodon Tita over. The Jamino, I don't think that displacement of the marginal recession, deliver marginal tissue, CEG will come along with Haro, who's a recession for it. A recession, it began to this one in another session with exposure of the root surface. Root surface exposure to the rock. Root surface of poly, didn't margin, root surface of cover long time, recession. I have a time like Yoma. Recession and number. To the accurate position and apparent position of the new out and GM. Accurate position or accurate attachment determines the severity of the recession. Accurate position will be marked. Doesn't have been given up if they gave your migration to the attachment, semi periods and owner to see a clinical attachment loss. That's where lost it to the gap position, she did, near, jump. They are not much in this way, in the Roma. If we get migration to our attachment lost to the level of a moody bima, dog is separately, the recession is separately, blouse to the dog. Tapa, no? A pair of positions are too near the area. Level of the margin is in a penama, the cement in a margin of block of power machinery, 1 million, 2 million, 3 million, a recession, 1 million, 2 million, 3 million. To get healthy today, probably that time in psychiatric 1 minute, I want 2 minute. She is away, when I research in Peter 1 minute, gonna psychiatric 1 minute to 2 minute. She is training at expert level, she is at 2 minute, 2 minute the accurate position, 1 minute the research in the position of you. I don't know if you have a time. Probing time, probing, probing, probing,
Tip of the crown, Sarah, Tip of the Tua Sapa, Tuka, Pomusu, or everything in a public.
ဒီမှာဆိုလို့ရှိရင်ရွေးချယ်ချက်တွေချိန်မှာအဲပလက်ကိုကောင်းကောင်းမလို့ရင်ဒါဟိုဟာဟိုအင်ဖလက်ရှင်ဖြစ်တယ်ဒါကလည်းရွေးချယ်ချက်တွေမှာမင်းရအောင်ဖြစ်တဲ့ပုံစံမှာဖြစ်နေတာဒါကလည်းငွေရည်ဒီလိုမျိုးပေါက်လာတယ်ဆိုတဲ့ဟာလေးအခုလုံးကျစ်ကြတဲ့ဆိုတော့ဒီလိုမျိုးဖြစ်သွားတယ်လေဆိုတော့ဒီလိုလိုဒီလိုကြံကြည့်ကြတဲ့ချိန်ကြတော့ဒါကတကယ်ကိုရွေးချယ်ချက်ဖြစ်တယ်
ဒါကြောင့်ကက်ကလက်ဖောင်ဒေးရှင်းဖြစ်တယ်။အဲဒါကဘာသူကငကောင်းအော်ရဂျင်မကောင်းလားသူကအဲ့လိုဖြစ်တာ။ဒါက
ဒီမှာကရီဆက်ရှင်အရင်ဖြစ်တာပြီးဘာလို့ရီဆက်ရှင်အရင်ဖြစ်တယ်လို့ပြောဆိုသူကလိုင်းမန်ကပက်ကလေးဟောလီဘီယာလေးပြတ်တက်ဖြစ်နေတယ်ဆာဖေ့ဆိုရင်သူကသူကဘုံပလေးဒီပေါ်တူဂီပလေးဒီကောင်းကောင်းစီမံလုပ်ပြီးနောက်မှာကျန်ရှင်ရတယ်ဝမ်းမြောက်တာအပေါ်မှာဒါကဘာလို့မထားနိုင်ဘူးအဲကြောင့်မလို့ဒီကောင်ကလေးဘီယာလေးပြတ်တက်ပြတ်တယ်ပါတရှိဆက်လို့ခဏဆွေးရှင်းလို့အရင်ဖြစ်ပြီးတ
Trauma, physical cost, now the two, general recession. Well, position, when I build it.
Pressure from the basification body to brushing. Supporting Bonga, pay position machine in there. Living my destroyer, she named that. Let them out, and they last for the time. Check them too, right? You said, Daga, Provident. Daga, Provident, and the Brawler, she was it. Pay the values of the fee, the Provident, a piece of the values of the thing. Provident, Brawler, she. Provident, Brawler, she was it. Provident. Habit, I don't need a habit.
ကလေးတဲတဲလေးကိုက်နေတယ်။ဒါဝန်တဲတဲလေးကိုနေ။အဲ့ဒါကြောင့်စိုက်ကောလော်ဂီကယ်လီအင်စီကျူအဖြစ်တဲ့လူတွေဆိုရှင်လက်သေးလေးနဲ့လက်သေးလေးနဲ့ဒီလိုပါနေတယ်ကိုလည်းကနေထိုးနေဖြစ်ပါတယ်။အဲ့ဒါဒါတကယ်ပုံနဲ့ခရစ်ဆိုရမှာရှိပါတယ်နော်။အဲ့ဒါဆက်တကယ် ဒီဝိုင်းရတာဝိုင်းရတာဒီနေရာမှာတည်းဒီနားမှာရှိဒါဆိုရင်ကလတ်ဆွဲ
Supply
land supply Myanmar ya on land surface ကို prepare နေလို့ရတယ်။ recession ရတဲ့နေရာမှာကခြံထားတဲ့သူ့ဘေးပတ်တဲ့အနည်းဆုံးတော့1 million ပတ်ချလဲတော့သူက land supply ရအောင်ဆိုပြီးတော့ application raw surface ဖြစ်အောင်လုပ်တယ်။ဒါတော့ဒီ application လုပ်တယ်။ဒီ application တွေ application ပါလိုက်တယ်။ဒီမှာပဲလေးကနေတော့ application ပါတော့အဲ့ဒီ Gingival ဝင်တယ်။အဲ့ဒါ free Gingival ဆိုတော့အဲ့ကောင်မှဒီမှာလာပြီးတော့ကတ်တယ်။ကပ်ပြီးမှသူကဆူချာလုပ်တယ်အဲ့မှာတချို့ကဆူချာကနဲလေကောင်းတယ်လက်ဆပ်လိုင်းဆူချာများလေလက်ဆပ်လိုင်းနဲလေသူကနဲအောင်လို့တချို့ကပါလို့ဒီဘက်ကနေပြီးတော့ဒီဘက်ကလာပြီး sling လုပ်တယ်ဘယ်လို sling လုပ်ဖို့ပြန်သူ့ကိုစီနေအောင်ဆရာကြီးပတ်ထားဖို့ plastic ဆက်ပြီးဒီ skin လို့မျက်နှာတို့မှာလုပ်တဲ့ပါမျိုးတွေဟိုတင်းချင်များတို့စီနေအောင်ထုတ်ဆရာမလုပ်ဘူးဒီ general grab ပါဒီ grab ပါဒီနေရာငြိမ်နေရမှာကတ်နေရမှာ stable ဖြစ်နေရင်ပြီးတော့လက်ဆပ်လိုင်းရောက်ပဲ surface ဖေးလို့ပြင်ပြီးတော့ဒီကောင်ကနေအောင်တင်းင်းနဲ့ထားရတဲ့ဒီကောင်ကအဲ့ကမှအဲ့ကမှပိုးပက်ကို pressure တော့မတုံဘောက်တော့ flash အတိုင်းနေတော့မှာဆိုလို့တရားဆိုရင်စူချာကိုတက်နိုင်ကနေလေကောင်းလေပြီးရင် stable ဖြစ်အောင်လုံလုံးကြမှာလုံချုပ်လို့တော့ဟိုက case by case ပုံမှာမူတည်ပြီးတော့ဟိုကပြန်တုံးကြမှာနော်ဒါငါဘက်ကပြန်ပြင်ရတာတည်းအသက်ရှင်ဖို့ကြည့်ရတဲ့ကြည့်နေငယ်ကောင်ဒီလိုကျန်ဆင်းရတယ်ကိုကိုရိုနာဘက်ကညာဒီကိတ်ကဘယ်လိုညာရောက်သွားလဲအာဟုတ်ပြီဆိုပြီးတော့ပေရွယ်လူတွေကဒီဝဇက်ကိုတိုက်ကြတယ်။နောက်ပိုင်းကျတော့မှဆောက်ပိုင်းကထပ်အောက်မှဆက်ပြောတော့ပက်ဒီကေပက်ဒီကေဆိုတာလက်ဖက်ပက်ဒီကေနဲ့ကိုရိုနယ်လီအက်ဒဗန့်စ်လက်ကိုရိုနယ်လီအက်ဒဗန့်စ်ကပက်ဒီကေလို့နှစ်မျိုးရှိတယ်။ပက်ဒီကေဆိုတာဘေးရတစ်ရှုကို slightly လောက်ပြီးတော့ blood supply ပတ်ပြီးတာ freezing ရက်ကတ်က blood supply ကပါမလာဘူး။ပါမလာတဲ့ကြောင့်လို့ဒီ recipient site က blood supply ကောင်းအောင်ကောင်းအောင် free လုပ်ရမယ်။ဒီကိုယ်ရဲ့ thickness ကအရင်ပါပါနေလို့ရှိရင်ထုတ်လိုက်ပီရိုဆိုင်ပေါ်တော့ root ကြီးပေါ်တော့အဲ့ဘုံတွေရော export ထမှာအဲ့တော့အဲ့လိုဆိုလို့ရှိရင်ဒီကိုဇာက thin pyrite thick pyrite ကိုပြန်ကြည့်ရမှာအရင် thin ဖြစ်တဲ့လူဆိုလို့ရှိရင် fixed by graph ထွက်လာတာဆင်မပြေဘူး lesser line အပ် lesser line ပါပြီးသားဟာကိုဒီဘက်ကိုရွှေ့တာကအောင်မျိုး chance အများဆုံးပဲအဲ့ဆိုရင် lateral particle ပဲလူတိုင်းတုတ်ပါလားဆိုတော့ lateral particle လုံးလို့မရတဲ့ case တွေရှိတယ်တချို့ကျတော့ high free နဲ့ attachment particle ဆွဲမဲ့ဟာက free နဲ့ပါနေဆွဲလို့ရတယ်အဲ့လိုမျိုးရရှိနော်အဲ့ဒါရတော့ဒီ96 cm လောက်ပဲ full thickness flat flat ကို full thickness လမ်းလိုက်နောက်ပြီးတော့ဘေးမှာဆီသွားလို့တန်းဆွဲပြီးယူတဲ့ဟာအဲ့ကျပြီးတော့ဒီမှာ recession ရတယ် recession ရတဲ့အကိုဒီဘက်က flat ကိုဒီဘက်ဆွဲမှာဒီဘက် flat ကိုဆွဲမှာဒီနောက်မှာ free net attachment ရှိတယ်အခန်းကိုမှတ်ပြီးဒီဘက်မှာမှတ်ပြီး free net ဒီဘက်မှာ free net ရှိတယ်ဒီဘက် free net မရှိဘူးဆိုရင်ဒီဘက်ကဟာကို excite မှာပြီးရင် full thickness flat လမ်းမြင့်ပြန်လို့ style လို့ဒီ service တွေ raw service ဖြစ်အောင်မာတင်ဘလော့ကပြီးရင်စူချာလုပ်ဒါက lateral pedicle တို့ကလည်း layer နဲ့ style လို့အခါလေး lateral pedicle တစ်ခုလဲဆိုရင်ပိုကောင်းတယ်ဒါတစ်ခါလေး free nail ကဒီနားမှာက free nail လေးရှိနေတယ်ဒီနားမှာလည်း free nail ရှိတယ် lateral pedicle လုတ်ချင်တယ်ဒီ pedicle ကိုဒီဘက်ကိုဖုံးရင်အပြည့်မဖုံးဘူးဒီဘက်ကလည်းဒီဘက်ဖုံးရင်အပြည့်မဖုံးဘူးဆိုရင်တစ်ဘက်ပတ်ပတ်လာဘဝကတဝက်ကြီးတဝက်တဝက်ကြီးအဲ့တဝက်နှစ်ခုကိုပြန်ချုပ်လို့ရတယ်ဆိုတော့တပက်ပက်ပက်လာဖက်ဆိုတာရှိတယ်เนาะဒါကတပက်ပက်ပက်လာခုမှာဒီအဲ့ဒါကို coronary address flat နဲ့ full thickness လမ်းပြီးတော့ဒီဒီနားလေးတော့နေဖြတ်မယ်ဖြတ်ပြီးဒီ general ရဲ့ margin ကိုဒီနားလေးရဟာလို့ဒီ epididymis epididymis ကို free ထုတ်မှာပါထုတ်ပြီးရင်ဒီကော coronary address လို့လုပ်လို့ရတယ်အဲ့လိုမဟုတ်ဘူးဆိုရင် lateral pedicle ဆိုပြီးဒီဘက်ကလည်းဒီဘက်ကိုဆွဲလိုက်ရတယ်အဲ့ဒီဘက်ကိုဆွဲဖို့တကဒီနားမှာ free nail ကဒီနားမှာရှိနေတယ်ဆိုရင်ဒါလာပဲဆွဲတယ်ဒါလာပဲဆွဲရင်ဒီမှာ apply coverage မရဘူး။နေရာဥဒီဘက်အဲ့ဒီဘက်ကဆွဲတယ်ဒီဘက်ကလည်းဒီနားလောက်မှာ free nail ရှိနေတယ်ဒီဘက်ကို coverage မရနိုင်လို့ဆိုရင်ဒီဘက်ကတော့ဒီဘက်ကတော့နှစ်ခုကောင်းနေတာလည်းချုပ်ပြီးတော့ဒါ free nail တစ်ခုကို free nail ရဲ့ရှိတဲ့ကောင်တော့ that's a pedicle flat slightly block နေတယ်တစ်ခုရဲ့နဲ့အပြည့်ရနေရမရဘူးဆိုတော့နော်ဆက်တဲ့ဒီကနေ့မရှိဒါက language လည်းရတော့ထွက်လာကြတာသူက partial thickness flat flat ကို full thickness periosian ပေါင်းမလောက် partial လုပ်လိုက်တယ် posh ပုံစံမျိုးအဲ့ပုံစံမျိုးလုပ်လိုက်တယ်လုပ်ပြီးမှ connect tissue ယူရဲအဲ့ထက်ကိုထည့်တယ်အဲ့တော့ကဒီတစ်ပတ်ရဲ့ tissue ရဲ့ thickness ကလည်း tight tissue နဲ့ဒါတောင်းလို့ရှိရင် recession ရနေရအောင်တဝက်ထွက်ရဲ့ coverage ရအောင်လုပ်တာ blood supply ကိုအပေါ်ကနေ tissue ကနေပြီးယူတယ်ဆိုတော့သဘောမျိုး blood supply ကိုပေါင်းအောင်အခါလေးလုပ်တယ်သဘောမျိုးပေါ့နော်အဲ့တော့ best preparation ဆိုတာက flat ကို partial thickness တစ်ချောင်းနဲ့ပြည့်ရတဲ့ချိန် periosian intact ညာသူရှိတယ်။ဒီဘက်က flat ပြည့်ရတဲ့ဘက်ကို flat ရဲ့မှာ posh ဖြစ်တယ်။အဲ့ posh တစ်ခုရတဲ့အတွက်ကြောင့်မလို့ဒီအပေါ်က epithelial flat ပြည့်ရဲ့ blood supply နဲ့တူစီလာတယ်။
အဲအမှကြံဆုံးမြေကိုပယ်ပြီးအောက်ဆီယံပယ်ပြီးအောက်ဆီယံနဲ့ပလတ်ဆပ်လိုင်းလာပြီးတော့သူကပလတ်ဆပ်လိုင်းမရစရာအကြောင်းရှိဒါပေမဲ့ဒီပေါ့စ်ထုတ်ထားတဲ့ဒါလည်းထိုးထိုက်လိုက်လို့ရှိရင်ဒီကိုနေ့တရှိပယ်လိုက်ရရောဘယ်လိုလဲကိုနေ့တရှိကိုပယ်လိုက်ရရောရတခြားနေရာယူလို့မရဘူးဆိုတော့တိတယ်ဘာလို့လဲဆိုတော့ပယ်လိုက်ဒီအင်္ဂလိပ်အတင်းလို့ပေါ့ အဲ့ဒါလိုက်နေမျိုးကတော့မရှိတယ်အဲ့ဘယ်လိုလဲလိုင်းနေမျိုးကတော့အဲ့စပယ်ရှယ်လိုက်မျိုးကတော့အတက်ချင်တယ်ပါဘယ်လိုအတက်ချင်တယ်နဲ့တူသောအမျိုးအစားဒီပဲလိမ့်ပါမရှိဘူးအဲ့ဒါကြောင့်ပဲလိမ့်ရပြီပေါ့ကွာနော်ဒါရီဆက်ရှင်ရတယ်သူ့အကြည့်လိုက်တဲ့အင်ဖလမေးရှင်းမရှိဘူးဒီမှာမှာတင်တဲ့အင်ဖလမေးရှင်းမရှိဘူးပရိုဗစ်တက်တိုင်းရဲ့ဈေးနှုန်းဆက်ကပ်ဖြစ်နေတဲ့ဒါဆို
ပြီးတော့ကနောက်ထပ်ကျွန်တော်ထပ်လိုက်မယ်ပြီးတော့မှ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 နောက်ထပ်ကျွန်တော်ထပ်လိုက်မယ်
Now, for that, tissue.